မိယပန္တိယပနိယပန္တိပိဏကိနာဘိမယံနာကိလမမဗန္တိဘုံတော်ကြည်တော်မူသောမြတ်စွာဘုရားမယံတိတော်တို့သည်ကမဏိယခံကြံ့ကြပါကုန်သည်ဖရာယပနိယမြတ်ကြပါကုန်သည်ဖရာအာနိဘုံတော်ကြည်တော်မူသောမြတ်စွာဘုရားမယံတိတော်တို့ညီနောင်3ယောက်တို့သည်ဣမသမင်ဂောသင်္ဃာကာလဝနေဤဂောသင်္ဃာကာလဝနာကိုရင်ချင်းတော်မှာပိဏကိနာပိစွန့်ဖြင့်လည်းပဲရာဟုဖြင့်လည်းပဲခဲဘွားဖြင့်လည်းပဲဆေးဖြင့်လည်းပဲအဘျောယမကားဖြင့်လည်းနာကိလမမမပင်ပန်းကြပါကုန်ဖျားဤဒီသောအသမနုရုဒ္ဓရှင်နုရုဒ္ဓမတေသူမြေသည်ဩဝါစာလျောက်ထားတော်မူခဲ့လေပြီဆွမ်းလည်းမြတ်ပါတဲ့ဆေးလည်းမြတ်ပါတဲ့သင်္ကန်းလည်းမြတ်ပါတဲ့အဘျောယမကားခဲဘွားဘောဇင်အကုန်လုံးမြတ်ပါတဲ့မြတ်စွာဘုရားအဲ့ဒါပါလဲလို့ဆိုလို့ရှိရင်ဘောဇနသဗ္ဗာယဘုန်းကြီးတို့ပရိသတ်များဘာပါလိမ့်ဘောဇနသဗ္ဗာယပါဗျာဆွမ်းဘောဇင်မြတ်မမြတ်စွာဘုရားမိတော်မူတာဟာအဓိပ္ပာယ်ရှိတယ်ဟောဒီမှာအာဟာရလို့ခေါ်တဲ့ဆွမ်းဘောဇင်မမြတ်လို့ရှိရင်အာဟာရသဗ္ဗာယလည်းခေါ်တယ်ဘောဇနသဗ္ဗာယလည်းခေါ်တယ်ဒီစားအာဟာရမမြတ်တဲ့ရဂန္ဓဒူရလည်းချမ်းသာစွာမလုံနိုင်ဘူးဝိပဿနာဒူရလည်းချမ်းသာစွာမလုံနိုင်ကြပါဘူးသာသနာအလုတ်ချမ်းသာစွာအတုံနိုင်မှုအာဟာရသဗ္ဗာယမြတ်မမြတ်ကိုမြတ်စွာဘုရားမေးတယ်အာဟာရမြတ်တသည်ထားပါအောင်ကျမ်းမာရေးမမြတ်ဘူးဥဒုမမြတ်တဘူးဆိုခဲ့လို့ရှိရင်ဘုရားတို့ပရိသတ်များသာသနာအလုတ်ချမ်းသာစွာအာမတုံနိုင်မှုပေါ့ဥဒုသဗ္ဗာယမဖြစ်ရင်ကျမ်းမာရေးလည်းပဲပျက်စီးနိုင်တယ်ဥဒုသဗ္ဗာယမြတ်မှာကျမ်းမာရေးဆိုတာပြည့်စုံတဲ့နောက်တကအာဝါဒသဗ္ဗာယနေရာထိုင်ခြင်းပြည့်စုံမြတ်တယ်မှာလည်းလုံငန်းချမ်းသာတယ်သဗ္ဗာယဒီနေရာယခုပြောခဲ့တာ၃ပါအာဟာရသဗ္ဗာယရဲ့အာဝါဒသဗ္ဗာယရဲ့ဥဒုသဗ္ဗာယရဲ့ဘယ်နှပါ၃ပါပါဗျာအာဟာရပြည့်စုံရမယ်ဒီနောက်တကရာသီဥတုမြတ်တညီညွတ်ရမယ်ဘုရုသဘာယနှစ်သုံးကဘောဇနသို့မဟုတ်အဲအာဝါဒသဘာယနံပါတ်3ကအာဝါဒနေရာထိုင်ခြင်းပြည့်စုံလုံလောက်မြတ်တရမယ်ဘယ်လိုမျိုးလဲသုံးပါပါနေရာအာဟာရပြီးတော့ဥတုဟုတ်လားအဲ့ဒီသုံးခုပြည့်စုံရင်ဘုရားတို့ပရိသတ်ရဲ့ကျမ်းမာရေးကိုများစွာအထောက်အကူပေးပါဟုတ်ပါဗျာ။ဥရုမြရတဲ့အာဟာရမြရတဲ့နေရာထိုင်ခြင်းတတ်ရတဲ့ဆိုတော့ကျမ်းမာရေးကိုများစွာအထောက်အကူပြုပါ။မှန်ပါ။အဲ့ဒီချင်းဒူရနှစ်ပတ်ချမ်းသာစွာအာထုံနိုင်ကြပေးလိမ့်မယ်။ဟုတ်ဘူးလား။မှန်ပါဗျာ။အဲ့ဒီသဗ္ဗာယတွေကိုကြီးပြီးတော့ဒီကနေ့ဘုန်းကြီးတို့ချွေချင်းဤကာယဂဲလဲချုပ်အစည်းအဝေးကြီးကဟောဒီတောင်ဝမြို့နဲ့မြို့တော်ကျောင်းကိုတမင်ရွေးထားတာ။ဒါတွေကိုမြရရမို့လား။မှန်ပါဗျာ။ဥရုသဘာယကတော့ဓမ္မဒနိုင်မှုတူသောမဟုတ်လားဆိုတော့ဒါအကောင်းဆုံးတမင်ယူရနော်မှန်ပါဗျာဟိုဘက်ပြသူတဲ့ဆိုတဲ့ချမ်းလွန်းတယ်အဲသတင်းကျုပ်ဆိုလဲမိုးကတဲမကုန်သေးဘူးဇောင်းမုံဆိုတော့ဆောင်းတဲ့လည်းမရောက်သေးမိုးကလည်းကုံစားဈေးနဲ့မြူတင်သူရိမိကိုဒါဒီကင်းရှင်းကောင်းငင်ကလည်းကြီးနေတဲ့ရာသီကောပသိနန်ဒီပေါ်ကစားဆိုတော့ကြဲကြဲသည်ရှိတယ်လားနော်မှန်ပါဗျာအေးစီမိတဲ့ဆောင်တို့ပြင်ချဲမှုန့်ထားတဲ့တန်ဆောင်တို့ပြင်မှုန့်ထားတဲ့တန်ဆောင်မို့အလောင်းကျက်သည်ရှိလုံးလို့ဒီရက်ဒီရာသီရွေးတာဥဒုသဘာယမှန်ပါဗျာ။ဩတောင်ဝမြို့သူမြို့သားနေသူနေသားစေရနာကောင်းလိုက်တဲ့အပြင်ဘောဓနာသဘာယကလည်းတဲမြကိုမှန်ပါမှန်ပါ။ဟုတ်တယ်မဟုတ်လား။မှန်ပါဗျာ။အဲကြွားရောက်ပြီးတဲ့ဇာတော်တွေတော့မသိဘူးကိုတော့မနေ့ပြင်ကကြမှာစမ်းကြည့်အောင်။ဒီနေ့တော့ရေထားပါပဲစားခဲ့ရလို့တောင်ကူကဘာမှမသိသေးဘူး။မှန်ပါ။ဘောဓနာသဘာယလည်းမြားရမယ်။အာဝါဒသဘာယနေရာထိုင်ခင်ပြည့်စုံကြရမယ်။ဟုတ်ဘူးလားမှန်ပါဗျာအဲနေရာတိုင်းကင်းဟောဒီပဲမန္တကြီးထုတ်တာကြိုးမကြအောင်လို့သတိထားနော်မှန်ပါဗျာအာဝါဒသဗ္ဗယနေရာတိုင်းကင်းကလည်းကောင်းတယ်ဘောဓနာသဗ္ဗယဆွမ်းဘောဇင်းကလည်းပြည့်စုံလုံလောက်တယ်ပြီးတော့ယာသီဥတုကလည်းမြတ်တညီညွတ်လို့ကျမ်းမာရွေးတဲ့အထောက်အကူမဖြစ်ပြီဘူးလားဖြစ်ပါပါဗျာအဲ့ဒီအခါကျတော့မှကန္ထဒူရနဲ့ဝိပဿနာဒူရကိုအထုံနိုင်ကြပေလိမ့်မယ်ဒါကိုမြတ်စွာဘုရားရှင်ကိုယ်တော်မြတ်မိတော်မူခဲ့တာကမဏီယံယပနီယံပိဋကိနာဘိနကိလမထာဇမဤလောမြတ်တာဤလောဆွမ်းဘောဇင်းဖြင့်မြတ်တာကြပါဤလောဒ
Tigamade dunya doma do galebe. Kamaria bani, Yabania bani, Benagina, Maya Nagila, Mama Vavia. Jama bade, Mieta bade, some boys in the leve, Pizu Mare, Zalumago, Pizu, Univare, Bonivare. As you know, Damade dunya di, but his doma ye, Gonzo. Nabado a chamba de ruye, Gonzo, Niagani, Ude, Bido Duga, shall bade. Dilonia Taya, Gonzo, Yado. ญาติสวบยากก็ไอ้นี่ญาติมาตาดุตาดุโหลជីจูสกาကိုမပြောသေးပါနောက်ပိုင်းตาดุตาดุជីจูสกาတွေญาติสวบยาမိတ်တာတော်တော်များတယ်ယခုญาติမာရေးပြည့်စုံတယ်ဆွမ်းပြည့်စုံတယ်နေရာထိုင်ခင်းတတ်ရတယ်ဆိုတာလောက်နဲ့ญาติสวบยาသည်ตาดุခေါ်ဗလားခေါ်သေးပါဗျာခေါ်သေးဘယ်ဗျာတက်သန်းတရာလုံးကနေစလာခဲ့တဲ့ဥစ္စာတွေဒီဘဝကောင်းကောင်းစားရတယ်လीဖရာကตาดุခေါ်လို့ပဲဖြစ်ပါ တဏ္ဍာရလောက်ကနေခဲ့တာတွေနတ်ဗိမာန်နေလဲနေခဲ့တဲ့အချိန်ပေါ့မနေဘူးမလားမှန်ပါဗျာဟိုတဲ့ဦးပြည့်တဲ့နေခဲ့ရတဲ့အချိန်ပေါ့လဲမနေဘူးသတိစံပြည့်ပြီးတော့ဟာလာတွင်းအောင်ခဲ့ရတယ်ဒီချုပ်နဲ့အိတ်ခဲ့ရတာလေတမနေဘူးမလားမှန်ပါဗျာအဲ့ဒါတွေပြန်စင်းစားဒီဘဝနေရာကောင်းတာမကောင်းတာဘာမှသိတွေ့နေစရာမလိုဩတဏ္ဍာရတချို့လို့ပိတ်တာပြည့်ပြီးတော့ငတ်ခဲ့တဲ့ဘဝတွေလဲကို
နေရတဲ့ဘဝတွေလည်းကိုယ့်ဘဝကိုယ်ပြန်စင်းစားမရည်နိုင်ဘူးမဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ဘယ်နေရာသွားအစားမကောင်းဘူးအနေမကောင်းဘူးဘာမှကြီးနေစရာမလိုဘူးအတိတ်တန်တရာပြန်စင်းစားရင်ဩစင်ကြီးတက်ကြီးနေကြီးမြင့်ကြီးဒီလိုသွားခဲ့တာမဟုတ်လားမှန်ပါဗျာအဲ့ဒါကြောင့်ဒီနေရာမှာဘောဇဉ်ပြည့်စုံတယ်နေရာပြည့်စုံတယ်ကျမ်းမာရေးကောင်းတယ်ဘုရားကသာဓုမခေါ်ပါဘူးပရိသတ်များနောက်မေကုံးကိုကြည်ပါကေစီဝါနုရုဒ္ဓသမေကသံမောဓမ္မနာအဝိဝဒ္ဓမ္မနာကေစီဝါနုရုဒ္ဓသမေကသံမောဓမ္မနာအဝိဝဒ္ဓမ္မနာခိရောတကိဗုဒ္ဓအိညာမေညံအပိယစေကုသံပသန္တာဝိဟရထာအနုရုဒ္ဓခြေသာနုရုဒ္ဓနကိမိလနန္ဒီယတို့ကေစီယသောဘာနိဝါသင်တို့သည်သမေကကိုစိတ်နှယညင်ညွတ်ကြကုန်သည်ဖြစ်၍သံမောဓမာနာတယောက်အပေါ်မှတယောက်အစဉ်သဖြင့်ဝမ်းမြောက်နေကြကုန်သည်ဖြစ်၍ခိရောတကိဘူတာသမေကသံမောဓမာနာအဝိဝရမာနာအဝိဝရမာနာညင်ကုန်ခြင်းခိုက်ရန်ခြင်းအလျင်ဖြစ်ခြင်းမရှိကြကုန်ပေအဝိဝရမာနာညင်ကုန်ခိုက်ရန်အလျင်မပွားကြကုန်ပေညင်ကိုခိုက်ရန်များအညင်မပွားကြကုန်ပေခိရောတိဘုဒ္ဓရေထဲမှာနှုတ်နှုတ်ထဲမှာရေထည့်လိုက်ရင်ရေနဲ့နှုတ်ရောသွားသဖြင့်တသားတည်းဖြစ်သလိုဖြစ်ကြကုန်သည်ဖြစ်၍ရေနဲ့နှုတ်ရောသလိုတသားတည်းရောနှုတ်ရကုန်သည်ဖြစ်၍အိညာမိညာချင်းချင်းပိယဆက်ကူဤချစ်ခင်သောမျက်လုံးအစုံတို့ဖြင့်သဗ္ဗတန္တာကြည့်ရှုကြကုန်လျက်ဝိဟရဒါနုနေနိုင်ကြပါကုန်၏လောဤသို့ဘာဝဘုံတော်ချုပ်ပါသင်္ကေပယချင်းကိုတော်မြတ်သည်ဒုတိယပညာနှစ်ခုမြောက်သောမိဂွန်းကိုအဘုံစီသီလိုရင်နှင်မေးမြန်းတော်မူခဲ့ပါပြီသတည်းဒုတိယမိဂွန်းနော်ရှင်ဘိုင်ကမင်းနေတာကဘုံတော်ချုပ်ပါသင်္ကေပယချင်းကိုတော်မြတ်ရှင်ဘိုင်မေးခဲ့တဲ့မိဂွန်းကပစ္စည်း၄ပါးရဲ့ချမ်းသာမှုအဲ့ဒါကိုမေးပါယခုထဆင်းမေးလာတာကသံမဂီဒုက္ခညီညွတ်ခြင်းရဲ့ချမ်းသာမှုကိုမေးတယ်ဒုတိယချမ်းသာကဘာပါလဲပါဠိဟောဟာရလေးမှတ်ပါသံမဂီဒုက္ခဗါတဲ့သံမဂီဒုက္ခပါဗျာပစ္စည်း၄ပါးချမ်းသာတာကအဲ့ဒါအာမိသဒုက္ခဘုရားမချီးကျူးပါဘူးအဲ့ဒါဟုတ်လားမှန်ပါဗျာနေရာဘလောက်ကောင်းကောင်းပစ္စည်းတွေဘလောက်ပေါ်ပေါ်စားနေမြင်ရပဲနတ်တော့တာလားကောင်းနေပါစေကျမ်းမာတဲ့ချမ်းသာတဲ့ဝမ်းသာတဲ့သာသနာလို့အထုတ်နိုင်ပြီတော်လောက်ပြီယခုတကဘုရားရှင်ကိုရောမြတ်မိလာတာကသံမဂီဒုက္ခရမရမေးသံမဂါကိုစိတ်နဲ့ယဉ်ညီညွတ်ကြကုန်သည်ဖြစ်ရဝိဟာရတနေနိုင်ကြပါသလားခြေသာနုရုဒ္ဓာကိမိလာတဲ့နန္ဒီရတို့ကိုစိတ်နဲ့ယဉ်ညီညွတ်ညွတ်နဲ့ခြေသာတို့နေနေကြရဲ့လားသံမောဓမာနာတယောက်နဲ့တယောက်ကြည်လိုက်တိုင်းကြားလိုက်တိုင်းမြင်လိုက်တိုင်းကြားလိုက်တိုင်းဝမ်းမြောက်ခြင်းဖြစ်ကြကုန်လည်းဝိဟရဒနေနိုင်ကြပါရဲ့လား
မထေရဘာနေတဘာမြင်လိုက်ရတယ်မြင်ရတယ်နဲ့တပြင်းနဲ့တကားတဲ့စိတ်တည်းဆင်းရဲမသွားဘူးဝမ်းမြောက်လို့အာပါရယဘယ်မတိကြွလာတဲ့သတင်းကြားယုံနဲ့ဝမ်းမြောက်လို့ဒီလိုမဟုတ်လားမှန်ပါဘူးတန်မောဓမာနတယောက်နဲ့တယောက်မြင်နိုင်ကြတဲ့ဝမ်းမြောက်ကြကုန်သည်ဖြင့်ဝိရဒတနေနိုင်ကြပါရဲ့လားအဝိဝဒမာနာညင်ကိုခိုက်ရန်ပွားအညင်ညင်ကိုခိုက်ရန်ဒီဖြစ်ပွားခြင်းမရှိကြကုန်မဝိရဒနေနေကြပါကုန်ရဲ့လားညင်ကုန်ခြင်းခိုက်ရန်ခြင်းအညင်ပွားခြင်းစကားများခြင်းမရှိဘဲနဲ့နေနေကြပါရဲ့လားမြတ်စွာဘုရားမိတော်မူတဲ့ခီရောဒဂိဗုဒ္ဓခီရောဒဂိဗုဒ္ဓဟာနှုတ်တဲ့ရေရောလိုက်နှုတ်ဦးကြီးတဲ့နှွားနှုတ်ဦးကြီးတဲ့ရေတွေလောင်းတဲ့ရေနဲ့နှုတ်ဟိုတဲ့ခွဲလို့ရသေးလားရေပုံးနဲ့နွားတွေလောင်းနွားနို့တွေလောင်းထဲတော့ကော။ဩရင်နို့ရင်နဲ့နွားဟာလားနို့ရင်နဲ့နို့ရင်နဲ့ပဂရိရေနဲ့နွားနို့ရင်အဲ့ဒီနှစ်ခုရောတသားတည်းပဲမဟုတ်လား။မှန်ပါဗျာ။ရေနဲ့နို့နဲ့ရေရောလိုက်လို့ရှိရင်ခီတော်တကီဘူတာအညမင်းညာပိယာစေကွေသံပါသန္တာရေနဲ့နို့နဲ့ရေရောရင်တသားတည်းဖြစ်သွားသလိုပဲ။ခြေသားတို့သုံးပါးရဲ့စိတ်ဓာတ်ဟာအကုန်လုံးရောစံပြီးတော့တမျိုးတည်းဖြစ်ပြီးတော့နေနေကြပါမလား။အနုရုဒ္ဓကိမီလာနန္ဒီယသုံးပါးမဟုတ်လား။မှန်ပါဗျာ။သုံးပါးသုံးကိုနဲ့သုံးစိတ်မဟုတ်ဘူး။သုံးကိုကိုတစ်စိတ်တည်းနေနေရဲ့လားလို့လူရင်ဒီလိုမေးတာပါ။မှန်ပါဗျာ။ကိုကတော့သုံးကိုစိတ်ကစိတ်ပါဗျာ။သုံးကိုတစ်စိတ်မှန်ပါဗျာ။အဲ့လိုနေနေရဲ့လားမေးတာ။ဟုတ်ကဲ့လား။အရာထဲတော့ဘယ်လိုပြောလဲနှစ်ခုတစ်စိတ်ဒီလိုပြောတယ်နော်ဒီမှာသုံးခုနဲ့တစ်စိတ်ချင်းသားတို့သုံးယောက်ဖြစ်ပြီးမဲ့စိတ်တစ်စိတ်ထဲနေနေရဲ့လားခီရောဒဂီဘူတာဆိုတာဒီဒီပဲပြီးတော့နေတယောက်နေတယောက်ကြည့်လိုက်ရတော့ပိယဆက်ကူဤချစ်ခင်သောမျက်လုံးအစုံတို့ဖြင့်တမ္ပတန္တာကြည့်ရှုကြကုန်လျဝိဟရဒနေနိုင်ကြပါရဲ့လားတရားနဲ့တရားမြင်လဲရရင်မြေဆောင်တခေခေအန္တကြီးကြီးနဲ့မုံတီးသောမျက်လုံးတို့ဖြင့်ကြည်ဒါမဟုတ်ပဲနဲ့ချစ်ခင်ပြုံးရွှင်သောမျက်လုံးမေတ္တာလွန်းသောမျက်လုံးတို့ဖြင့်ကြည်နိုင်ကြပါရဲ့လားမြတ်စွာဘုရားရှင်ကိုယ်တော်မြတ်မေးတော်မူတယ်အနုရုဒ္ဓကိမီလနန္ဒီယမတေသုံးပါးတို့ကိုမေးတာအရှင်နုရုဒ္ဓကိမီလနန္ဒီယမတေသုံးပါးတို့ရဲ့ကိုယ်စားအရှင်အနုရုဒ္ဓမတေသူမြတ်ကပါဏိဘုံတော်ကြည့်တော်မူသောမြတ်စွာဘုရားမယံတိတို့တို့ညီတော်သုံးယောက်တို့သည်ဤမသမီးခောသိင္ငါသာလဝနတံတေဤခောသိင္ငါသာလဝနကောက်တဲ့အင်းကြီးတော်မှာဗမေကကိုစိတ်နေရညီညွတ်ကြကုန်သည်ဖြစ်ယဝိရာမနေနိုင်ကြပါကုန်သည်ဘုရားကိုရော့စိတ်ပါညီညွတ်ပြီးတော့တပည့်တော်တို့နေကြပါတယ်သမေကရတာကိုလှလာကြီးခံစားပြီးတော့တပည့်တော်တို့နေကြပါတယ်ဘုရားသံမောဓမာနာတယောက်နဲ့တယောက်မြင်ရင်လဲဝမ်းမြောက်တည်င်းကြရင်လဲဝမ်းမြောက်ပြီးတော့နေကြပါတော့သည်ဖရာတပါးတည်းတပါးရဲ့တည်င်းကိုကြားခြင်းဖြင့်လဲဝမ်းမြောက်နေကြပါတယ်မြင်ရပြန်တော့လည်းပဲဝမ်းမြောက်ပြီးတော့နေကြပါတယ်အဝိဝဒမာနညင်းခုံညင်းခိုက်ရန်ပြူခြင်းအလင်းမရှိကြကုန်မှာဝိဟရာမတပိတော်တို့ညီတော်သုံးယောက်နေကြပါတယ်ဖရာခီရောတကီဘူတာနှုတ်နဲ့ရည်ရည်နဲ့တို့ရောပြီးတော့သွားသလိုတပိတော်တို့ညီတော်သုံးပါးရဲ့စိတ်ဓာတ်တည်းဟာလဲတသားတည်းရောပြီးတော့နေကြပါတော့သည်ဖရာအင်းညာမင်းညာချင်းချင်းလည်းပဲပြည့်ရဆက်ကူဤချစ်ခင်သောမျက်လုံးအစုံတို့ဖြင့်တမ္ပတန္တာကြည့်ရှုကြကောင်းလျက်ဝိဟာရမှာတပိတော်တို့နေကြပါတယ်ဖရာဣတိဤသောယသမန္တုရုဒ္ဓရှင်တို့ဓမ္မတိသူမြတ်သည်ဘဂဝန္တံဘုံတော်ချောင်းဆုံးတကောကုန်နေပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားကောဧတဝဇဏံဤဆိုခဲ့သောစကားကောအောဇာရွှေနဲ့တော့ကြအောင်လျောက်ထားရှာလီတော့သတိအနုရုဒ္ဓရဲ့အဖြေလူရင်းမှာတပည့်တော်တို့သုံးပါးညီညီညွတ်ညွတ်နေနိုင်ကြပါတယ်လို့ဖြေလိုက်တာပဲမဟုတ်ပါလားမှန်ပါပါဘုရားလူခဗုဒ္ဓနာမုတ်ပါတော်ဒုက္ခသတ္တမဒေသနာဒုက္ခသင်္ကန္တတမေဂီတမေဂာဏတဘောဒုခောဗௌရဏသဗ္ဗိညုဗုဒ္ဓာမိရတဲ့ဘုရားရှင်ကိုရောင်မြတ်တို့ဤဩဘာတော်ပွင့်ထွန်းပေါ်ပေါ်၍လာခြင်းသည်ပထမောလက်မွန်အစပထမဖြစ်ပေသောဒုက္ခချမ်းသာခြင်းပါပေသည်ပထမဒေသနာရှင်တော်ဘုရားဟောကြားတော်မူတဲ့တရားတော်တွေကိုပြန်လည်ဟောကြား
နာကြွေနေကြခြင်းသည်ဒုတိယနှစ်ခုမြောက်ပြသောဒုက္ခချမ်းသာခြင်းပါပြီ မင်္ဂတာရှင်အပေါင်းလူအပေါင်းရှင်လူအပေါင်းဤတာမဂီကိုစိတ်နေရညီညွတ်ရနေကြခြင်းသည်တတိယသုံးခုမြောက်ဖြစ်သောဒုက္ခချမ်းသာခြင်းစင်စစ်ဖြစ်ပါပေ၏။တမေကနကိုစိတ်နေရညီညွတ်ကြသောရှင်အပေါင်းလူအပေါင်းရှင်လူအပေါင်းတို့ဤဓဗောသာသနာဤဘာသာယဉ်တို့ကိုကြင်ကြံကြိုးကိုအတုဝိနေကြခြင်းသည်ဇတုထောလေးခုမြောက်ဖြစ်သောဒုက္ခချမ်းသာခြင်းစင်စစ်ဖြစ်ပါပေသတည်း။ ဒီနေရာမှာချမ်းသာလေးပါးမှတ်သားကြရလိမ့်မယ်ဘုဒ္ဓဘာဒဒုက္ခဓမ္မဒေသနာဒုက္ခတာမဂီဒုက္ခတပ္ပဒုက္ခဒုက္ခပဲနော်ပါဒေသပါဗျာတဲ့ပါတယ်ဟုတ်ပါဗျာဟမ်လောက်လောက်ပြီသူတို့ပဲကြတော့တခါတည်းကိုဟမ်ဘုန်းကြီးကြတော့အတိအကျဟောခိုင်းတယ်သူတို့ပဲကြတော့လောက် ဘုဒ္ဓဘာသာဒုက္ခဘုဒ္ဓဘာသာဒုက္ခပါဗျာဘာလဲတော့ဘုဒ္ဓဘာသာဒုက္ခပါဗျာဖယံပွင့်ယုံတဲ့လောကချမ်းသာတရားမနာရသေးဘူးမကြင့်ရသေးဘူးတဖယံပွင့်ယုံနေတဲ့လောကကြီးချမ်းသာအဲ့ဒါဘုဒ္ဓဘာသာဒုက္ခဖယံရဲ့ယောင်ကြီးတော်ဖူးလိုက်ရယုံနဲ့ကိုယောင်တော်ဖူးစိတ်မှာကြည်နူးပြီးတော့အပယ်လေးပါးကလွတ်သွားတဲ့တတ္တဝါတွေမရှိနိုင် ဘုရားရှင်ကိုရောမြတ်ကိုလက်အုပ်ချီဥသုံးကျင်ချယုံနဲ့နိုင်ရွာသူကတိရောက်သွားတဲ့ပုဂ္ဂိုလ်ဒီမရှိနိုင်ဘူးမှန်ပါဘုရားဘုရားဒုက္ခကြီးချမ်းသာလိုက်တာကုသိုလ်တရားတွေဟောလို့ကုသိုလ်နဲ့အကုသိုလ်ခွဲနာလဲအကုသိုလ်ရှောင်ကုသိုလ်ကျင့်လို့ချမ်းသာတာတွေလည်းပဲမရှိနိုင်ဘူးမဟုတ်လားမှန်ပါဘုရားတရားတစ်လုံးမှမနာရဘူးတရားတစ်ခါမှအာမထုတ်ဘူးဥသုံးကျင်ချယုံနဲ့အပယ်ကလွတ်လို့ နတ်ပြည်ရောက်တဲ့ပုဂ္ဂိုလ်တွေအများကြီးတွေကစန္ဒာလီဆိုတဲ့ဘွားကြီးတယောက်ဘုသူတဲ့စန္ဒာလီဘွားကြီးသက်ရှိစေလောက်ကြီးပြီခါကိုင်နားထိုက်ဩဆင်းရဲလိုက်တာဟိုအိမ်ဒီအိမ်လှဲ့လေတောင်းရန်စားတော်တဲ့ဘဝအေးတနေ့တော့တောင်ဝှေးလေးတစ်ချောင်းနဲ့ဂုံဂုံဂုံနဲ့မြို့တဲ့သူလည်းပဲစားရေးသောက်ရေးတဲ့ရှာရင်ဖွေရင်ထွက်လာဒါတော့သမီးခံကလည်းမရှိပြည်စည်းဥစ္စာကလည်းမရှိဆင်းရဲနှံပါတ
Deva akou tong dwa, no? Mama. Boga Bri Deva nese loon yin lebe deya ha wira. Mama. Dukha de te fizi yin lebe deya wira. Mama. Dukha de le singe lai chanda lai so yano era deya ne ni. Mama. Aya bhaya poena jiva lupi poena dukha dukha yo ni de hori bongo bongtana la poena. Dukha tete kama gong te ture nabi bhaya poema mpo me. ตะคาตะลีอเลปะเป็นตัวนะเนาะเอ้ดีတော့อเปเล่บုံแล้วพญามะบုံมุนับบีบีมาบีแลอป่วยหมูเด้ทุกข์แท้ๆมาพญามะป่วยมุทุกข์แท้ๆฐานะพญามะป่วยมาบุทุกข์ทุกข์ไม่ตะกามาพญาป่วยนายะคุสันทาลีสุดะอป่วยสิเย็นลุลุญุเด้แห่ปิ๊ดตะเม็งเล้มะยะลุยาญะแห่แห่ตาวเย็น လမ်းရှင်လေးတခုမှာဘုရားရှင်နဲ့ရင်ဆိုင်ဆုံညဘုရားကစွမ်းခံဝင်ရှင်အနန္ဒပတိသူမြတ်နေတော်ကသံဃာတော်နောင်နှက်ကစီတန်းကြီးပါလာခဲ့တဲ့လက်ရင်ဆိုင်တွေ့ညဇောပြက်ကပွားကြီးနဲ့တဲ့တဲ့လမ်းရက်တာညဇောပြက်ရှင်ကိုရောမြတ်ကိုဒီဇန္နာလီတွေကမကြီးတွေ့သားပဲရှိမောက်ဘာမှဘုန်းကြီးတပါးလိုပဲသူထင်မှောင်ရသလားမသိပါဘူး ညဇောပြက်ရှင်ကိုရောမြတ်ကိုဒီဇန္နာလီတွေကမကြီးတွေ့သားပဲရှိမောက်ဘာမှဘုန်းကြီးတပါးလိုပဲသူထင်မှောင်ရသလားမသိပါဘူးညဇောပဲနဲ့ရင်ဆိုင်တွေ့နေတာဘေးကနေကြွေ့ပြီးတော့ရှောင်ထွက်မလို့သူကကြိုးစားကြည့်တယ်လက်ဝဲဘက်ကနေကြွေ့ပြီးတော့ဒီလမ်းဖြတ်မယ်လို့ဆိုတော့ဘုရားကလက်ဝဲဘက်အသာလေးရှူရလိုက်အာဒီကိုရောကြီးတေလမ်းနှောက်ချက်တာငါလက်ရဘက်ကပြောင်းသွားမယ်လက်ရဘက်ကြွေ့ပြန်တော့ဘုရ
Bayashin Goramiaga, Hobega led that, Vega led that. Dalu Miauduga shall be the Domaji Jenny. Now, Domia Dana Maga Dada, Payaguro Miaja, Mieno, Moji de Dula. Moji Dagado, Gino Lova, was it to what it is? Not Lambaya Malaso Bill. As in Anna Matiga, a Maisy like there.
ဒါကမကြီးဘုန်းတော်ကျောင်းပါတဲ့ဘုရားရှင်ကိုရောမြတ်ကိုဥချလိုက်ပါဥသုံးခြင်းချလိုက်စမ်းပါလက်အုပ်ချီမိုးပြီးတော့ဘုရားရှင်ကိုရောမြတ်ကိုရှေခိုးလိုက်ပါရှင်အာနန္ဒမတေသူမြတ်မိတော်မူကြအရာဒါကမကြီးသည်ဒီကိုရောဒီလမ်းမှာဖွင့်ပေးစီတော့ပေါ့ကုန်းပြီးတော့စိတ်မပါဘဲမဲ့ပေါ့စိတ်မှာဥသုံးခြင်းချလိုက်တယ်အဲဒီဥသုံးခြင်းချလိုက်ခြင်းဒီပဲလေဘုရားရှင်ကိုရောမြတ်ကဒီအဖွားကြီးအ
ဘုရားရှင်ကိုယ်တော်မြတ်ကရဟတ္တဖူပေါ့ချင်းမြောက်ခြင်းနဲ့သောတပတ္တိမေညာပူညာရောက်တဲ့ဒီချင်းမြောက်ခြင်းနဲ့ဘလောက်ပဲဘုရားရှင်ကချင်းမြောက်ခြင်းနဲ့ချင်းမြောက်ခံမဲ့ပုဂ္ဂိုလ်ရဲ့အရေးချင်းကညံ့ရည်ကချင်းမြောက်လို့မရပါဘုရားအဖွားကြီးဘုရားကချင်းမြောက်ခြင်းမဲ့အရေးချင်းကသိညံ့နေတော့မဖြစ်ဘူး ဥဒုံညီချာဒါနဲ့ပဲပြီးသွားဂိုင်းဦးလက်ချပြီးတော့ဘုရားရှင်ကိုရောမြတ်ကဒီဒီကမကြီးဒီလောက်ဆိုတော်တော့ပြီးကောင်းမှုအထူးဖြစ်ပါပြီလမ်းကွေးရှောင်ပြီးတော့ဘုရားရှင်ကိုရောမြတ်ကလည်းသွားရောဖွားကြီးလည်းပဲထွက်သွားရောကြောက်ပြီးတော့သွားကြတယ်ဒီလမ်းလေးရဲ့အဆုံးနှမ်းမှာအထိုးတကမကြီးနွားခွေးလို့သိရှာတာမှန်ပါဘုရားဒါပရိသတ်နတ်ပြည်မှာစန္ဒာလီနတ်သမီးတဲ့ရွှေဘိတ်မှာမှာဖြစ်တယ်မှန်ပ
But they am a manaya, Dana who Bamia Julia. A year and me, Mababu, Udon in Chayone, Nabi Bemola. Guy, boy of the Dana Payadu, Danilo, Uda Chaja. Ababla. And I love the Gina Manijana. Oh, Doga, that dama did that now. Badama did the national be a hoja or muda, the yard or the opian lee hoja. Naja, you need a jindi, dudia duga nakunya chanda. Dudia chanda got dama did the naduka. Baduka. They are ho, they are not the beat or chanda. Era jaraboyuga, babiojin, no zoro, pali, jump jojin. Gegara yigani gamba payadi yahorumali. Yes, of ya, ingashiban, a pizono, adandogo, ginulolo, ganegani. There is an sore, parago, mani nemu, gava, conte, pido, nata, eh? Ganega pa, eh? Payaya adandogo, ginulolo, the yirega, conte, gava, my dead nata. Gay, there is an ale yirega, conte, gava, my deyana. จีนอยู่ราตะคู่ไปจีได้พระยะเตย่าเยก็ดูไม่ได้ปุ๊เนาะมาครับพระยะแลไม่ได้เตย่าแลไม่ได้จีนูมีดาลีเนี่ยไปดูดีอนันตทองพี่รอนี่ไล่ตาปาลีนัวจองตาเตยก็แลกามองอยู่นัวจองนี่เนี่ยตัวก็แลไปมัดตาตัวแลนัดทองนัวจองตาก็แลมัดตากันเนี่ยพระก็แลงุดกฮล่ะมัดตายะนัดทองเนี่ยนัวจองตาก็ตัวนัวยัยเตดุขคลีเนี่ยญีจีทอพี่รอตัวก็มัดตา ไทมี่รอนายอกองตาดีพระทุกข์ขึ้นมาหมดอ๋อดิลูมัดตาเตย่านาระเนี่ยพระทุกข์ขึ้นมามามัดตาเนี่ยตื้อไม่กล้ามุเนาะดุเบยตาไตญะหรอล่ะดิลูมัดตานาระเนี่ยพระบะเนี่ยทุกข์ขึ้นตรงตู้ทุกข์ตัวถอดเลยตาพระจอกูเตะถอดมีเด้ตู้ทุกข์ถอดเลยตาพระจอกูเตะถอดมีไอ้ดุขคลีเนี่ยตู้ก็คาลีเนี่ยไม่พี่รอเตย่านา ดอรอลีจาลาดอฉีทอดดีก็ญ้องดออะดิดุบออมาอลีจิงก็ปิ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 ดอประชากะเมียตัวปี้ตัวได้ปิดอปิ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 เลยตัวอย่าพาลีออกกันจีนะเส้นสายจะโกจีนตาสาจีไม่ได้ตาบุหมดล่ะมาได้ตาอยู่ไม่กล้าเวอะดิมาพาลีตีตัวเลยอีดอบ่อีดอปริตาเนี่ยมัดตะเตย่านารามเนี่ยเตไม่กล้ามุหยาโหมาตะเรซังก็เล่ไปถอดปิดอเตย่านาราลูกก็นะเป็ดเตถอดปิดอมัดตะจีหมดล่ะ เออไอ้ระดุเนี่ยถอดเลยတော့ลงไปถอดเจตัวบาลีตีเอาเอริอตันကိုဘုရားရဲ့တရားတန်ကိုជីနုလို့သိချတဲ့ဒုဖသည်လည်းပဲတာဝရိသနတ်ပြီမှာမန္တုကဒေဝပုဒ္ဓါဖာနာသဆိုဝိမာနာဝတ္ထုလာသိတဲ့သူကလည်းတရိษံပင်ဖြစ်လင်ကတရားတန်ကိုជីနုတဲ့ပီတိနဲ့သိမိတာဟာတာဝရိနာရောက်တယ်ကို อวิปัญญาปอเจวะเดลุธาติสุรุษิยเอริตาวรินทาโกอจิญเตยาลุยกเล่มเทนเนมามาครับธรรมเดธนาทุกขะติกောက်เนเนาะมามาครับธรรมเดธนาตัตธรรมเดธนาရှင်โนพยาฮอดจารุมุเดเตยารอดิโก
Yanli hoja na javi nijaya jindi dadiya dudiya naku miyangto dukha chanda jin sinze pshipa vidho tadi. Bhangata shiya bhaung lua bhaung shi lua bhaung yata meghi ko se ne ya nyinyo cha jindi. Dadiya tongku miyang pita dukha chanda jin sinze pshipa vidhi. If I lay point needing a yari lay horrid, the yari lay nare, I have point the yah ho needed, did that narrow, matangata, tamegi. She about your nino chin, lua about your nino chins at tamegi, era tatia chanda. She do ludo, she ludo, money new jabu solution, my point lo lay chanda baola. The yah ho de yana luva. Oh, God, I mean, they be doji jibo. God, I mean, they be doing out of a goody goody gap, janitor, you were pellet targeted. You go there, you lean in a janitor. Now the bar a goody dead young when I had a pellet targeted, you go there, ye janitor. Now when I go to God, we need some, but am I, you were pellet targeted, go to God, don't dance out. We need some that go to God, don't dance on that go to a big jordan. Go to those down the money, we need Madabu, and they hang up Bennett, Janet. Uri de dada namle bula yigwe ji pele thage ya dala yi ri ne tabi do ma ti lu thami ba de bhaya budu tha da do tabi do ba ma ti lu thami ba de eh ma ti yin kaisa ma shi bu tu wa de lo lou da shi ma shi ma ho kwe ya le cha tou tan saung ku ro di ba ma nam lu a pha sain na dong tu ma ti bu lou yo ho wa byo khan ne ku ro ga cha eh nga shi dong ga do ta myu byo de ma ti kaisa ma shi bu byo de ku kwe ya cha twan na lou myan mi tu au su de cha da tu ga twa byo Udazan Guru Ribama Namlebu, Avatina down Namlebu, not Johnny. Eriga Sabido, Punjin, Yamchipu, Qualita, Kodam Bibi, the Bilu, she did Kungwe. Eri Ludi goes on there, goes on that day, Kungwe. The ponies on the pony goes on that day, Kungwe. So do Marie Nabi Techanko, Tower in Nagwe, Yama, Nima, Nadi, Brani, Mina, Ozari, Yamabi, a Kungwe. Egasal, a goody day, Yuegasa. Nyaswa Biaga, Eddie, a quay, he says that Massa, who says that local, Maya, who for you to pray that Eddie, you work as a quay, who payas is at Cesar Lumia. The lockdown Cesar Lumia and the young Abiala Manibu, the Gothaway could tambido. Payan Goromia, Davare, Dotwa, what eh? My Payabi be my Bian Dotwa Yarabia. Gothaway be a loaded at all. Payabi be my Bian Dotwa. Dore jar of her sending a gentle yard. Lude abuse or comedy would dance and jump, Lude or dequera. Lude abuse who come, only the abuse who cannot a dobby Josia government. Dore got sending every little mess, any man who has sending any now. Other maybe you got Lude got safety ago, or if only the quera and a do, Payada Mapuara. The Yale Manaya of Dukava, eh? Kind of loud on where a pony is, some along the hazel. Kodam bi ga tabai ma wa ha kodam bi ga tabai ma bhou yi de song kan bai ma song ma ya ai ri lo ma pyan bi nyi nyu lo bhaya pyan bi yu wa ya ta me gi dukha yi ji no ta me gi dukha da ma bi yin bhaya pwen ne bhodo ba da dukha le song shung ne dhamma desana dukha le be song shung ne tapa dukha be jin ma le be lou ma le ma chan da lo tapa dukha le be So you need it. That make it dukha di. Dukha aluye mandai. Obra. Dukha aluye jidam miha. Be ma di do so ye. That make it ma di ba re. That make it kose ne ya ni nyo yu ne ya jindi. Banga da shen bong lua bong shen lua bong ye. That make it kose ne ya ni nyo ya jindi. Dadiya zongu miyau pina dukha chan ta jin sin se phe pa pe yi shen bang lu bang shen lu bang ye. Go se niya nyi nyo nengya ma chan ta ja me era dadiya chan ta. Da me ga na go se niya nyi nyo ja gong ta shen bang lu a bang shen lu a bang lu ye. Da ba jin chan jiyo go ta gana ye ba ta ye go ato yu ne ja jin di. Sa dou to li gu miyau pina dukha chan ta jin sin se phe pa pe dari. Di ma dukha leba,
ti bodo bada dukha bhaya pwin yin chan da de ne dhamma dedana dukha daya ho daya na tai pi lo chan da de thong da me bi dukha nyi nyo nai cha ma chan da me le dabba dukha nyi nyu mu ko a che kan pi lo jin chan jo ko a do saung ywe chin di chan da de ba na ba la ti ga bodo bada dukha နှစ်ကဓမ္မဒေသနာဒုက္ခသုံးကသာမေဘီဒုက္ခလေးကတပဒုက္ခဒုက္ခလေးပါအဲ့ဒီလေးမျိုးသောချမ်းသာတို့တွင်သာမေဘီဒုက္ခတစ်ခုကိုဖယ်ရင်ကျန်တာတွေအကုန်လုံးဆုံးရှုံးသွားတယ်သာမေဘီမဖြစ်ရင်ဘုရားပွင့်တရားနာအလုံးလုံးဘယ်မှမချမ်းသာတော့ဘူးသာမေဘီဖြစ်မှကျန်တာတွေအလုံးချမ်းသာပါတယ်ဟရိဂောသိင်္ဂသာလဝနာအင်ဂျင်တော်ကအရှင်သုံးပါတို့မြတ်စွာဘုရားကတာမဂီဒုက္ခရမရဒီမှာမေးတယ်မဟုတ်လားမှန်ပါဘုရားဗတိသူမြတ်တို့ဖြေလိုက်တာတပည့်တော်တို့နှစ်သုံးပါတပားနဲ့တပားကြည်ရတာအစဉ်သဖြင့်ချစ်ခင်သောမျက်လုံးနဲ့ကြည်ကြည်ပါတယ်ဘုရားမုန်းတီးသောမျက်လုံးနဲ့မျက်မကြည့်မိပါဘူးမြင်ရကြားရဝမ်းမြောက်ပြီးတော့နေကြပါတယ်စိတ်ညစ်သွားတယ်ဆိုတာမရှိပါဘူးနို့နဲ့ရေရည်နဲ့နို့ရောလိုက်သလိုပဲတပည့်တော်သုံးပါစိတ်ဓာတ်တွေဟာလည်းပဲအကုန်လုံးရော့တော့ပြီးတော့ဒစိတ်แท้ဖြစ်နေပါတယ်ဟုတ်ပါလားမှန်ပါဘူးဒီကဘုန်းတော်ကြောင့်ပါသိဘုရားရှင်ကိုယ်တော်မြတ်ကယတကတံပဏဝနုရုဒ္ဓာသမေကသမောဒမနာအဝိဝဒမနာခီရောတပည့်ဘုဒ္ဓအိညာမညာပိယဆက်ကိုသံပတန္တာဝိဟရထာအနုရုဒ္ဓစေတနုရုဒ္ဓကိမိလာနေနန္ဒီရတို့ယတကတံပဏာဘေသောလင်ဝေါတုံးမေသင်ရှင်သားတို့သည်သမေကညီညွတ်ကြကုန်သည်ဖြစ်၍သံမောဓမ္မနာဝါမြောက်ကြကုန်သည်ဖြစ်၍အာဝိဝဓမ္မနာညင်းကိုခိုက်ယံမရှိကြကုန်ပဲခီရောတိကိဗုဒ္ဓယေနေနုနုနေယေရောသလိုရောနှော့ပြီးတော့နေကြကုန်သည်ဖြစ်၍အညမညာချင်းချင်းပြီးရစေကူဟိချစ်ကင်းသောမျက်လုံးအစုံတို့ဖြင့်သံပတနာရှုကြည့်ကြကုန်လျက်ဝိဟရထနေတိုင်းကြပါကုန်သည်ဤတိသောဘဂဝါဘုံတော်ချုပ်ပါသည်ဘုရားရှင်ကိုယ်တော်မြတ်သည်ဩတရိပညာထုတ်တဲ့အလွန်တွေ့တဲ့မေကုန်းကအဘုံစီသီလိုရင်နှင်မင်းမြတ်တော်မူခဲ့ပါပြီသတည်ညီညီညွတ်ညွတ်ချစ်ချစ်ကင်းငင်းခုံးခြင်းမရှိပဲနဲ့จิตသားတို့နေကြတယ်ဆိုတာဘယ်လိုများနေထိုင်ကြတော့จิตသားတို့ရဲ့နေနီးထိုင်နီးကိုငါပြရှင်ကိုတော်မြတ်အားလျှောက်ထမ်းဆံမာလို့မြတ်စွာဘုရားရှင်ကိုတော်မြတ်မိတော်မူတဲ့အခါအရှင်သူရုဒ္ဓမတေသူမြတ်ကဥဆောင်ပြီးတော့လျှောက်တယ်။ဗန္နေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမယံတပည့်တော်တို့သည်ဗန္နေဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားမေရှံဝတပည့်တော်ရဲ့စိတ်ထဲမှာဧတံဧသောပရိဝိတေကောဤသို့သောအကျဉ်းစီသည်အဟောသည်ဖြစ်နေပါတယ်တပည့်တော်စိတ်ထဲဒီလိုနှလုံးသွင်းပြီးတော့ဓာပါတယ်အနုရုဒ္ဓမထေရဲ့နှလုံးသွင်းကိုဘုရားတို့ပြိဿအနားထောင်ကြည့်ပါဗာနေဘုံတော်ကြီးတော်မူသောမြတ်စွာဘုရားလာဘဝတ္တသုလတံဝတ္တယောဟန်ဧဝရူပိသဗ္ဗမစာရိသတ္တိဝိဟရာမိတိယောဟန်အရှင်ဘုရားတပည့်တော်သည်ဧဝရူပိယသို့သဘောရှိကုန်သောအတပြမဇာရီချစ်ခင်ပွဲရာစေကလုံးတိုးပွားပွဲရာကောင်းလှစွာကုန်သောတရင်သုံးပါတို့နှင့်သတ္တိအတူတကဝိဟာရမိနေရပေတယ်တံဝိဟာရဏံတို့ကဲ့သို့သောနေတဲ့ရခြင်းကိုလာဘဝဒငါရလီပြီတကမယံငါသည်တံဝိဟာရဏံတို့ကဲ့သို့သောနေတဲ့ရခြင်းမျိုးကိုသုလတံဝဒတကဲ့အယတော်လီစွာတကကောင်းစွာရပါပြီစွာတကရေလို့ဤဒီတေသောပရိဝိတကောဤသို့သောကြံစီခြင်းသည်အဟတိကောင်းစွာမသိဖြစ်နေပါပေတော့တယ်လို့အယသမအနုရုဒ္ဓအနေရှင်နုရုဒ္ဓမတေသူများသည်အဝါစာကောင်းစွာမသိလျှောက်တင်လိုက်ပါပေသတည်းအရှင်နုရုဒ္ဓရဲ့လျှောက်တင်ချက်ဒီလိုကြီးညိုပေါ်ရာကောင်းကစွာသောစေနှလုံးတိုးပွားပေါ်ရာကောင်းလှစွာသော
Bariyadi badibadi ne pizo yu ni bido. Inya chikin jinu boya gaune batidu ine. Di doji de ngani ni yada ngabawa aja dolai talo. Dabiro dilo nalongo ni bare baya. Anururaya shoutaje no? Ike zoda se nalongo shimpion tuwa boya gauna zoda matiji di na digani tuya ra. Dupita si te belurum ya. Aya dolai da dubawa, aya dolai da lava wada, tula da wada. Mano bawa ni ya tanga pagamido madijiri na doya da dubawa, aya dolai da. Anuroda madijiri na lungguin dulu, na lungguin ya. Hopula. Naudega bani bungno jido mudo miyasa paya. Mayam davido dudi. Awi siwa rahosa, miyekwe mabe pibye, miyemau mabe pibye. Medangaya gama, medangaya gango, bisu badi dangango, bisya di hodi, kibado di maya. Medawazi gama, medawazi gango laga, medamano gama, medamano gango laga. Awi siwa rahosa, miya mawe bibi, miya kwebe bibi, bisu badi dang taja bado di maya. Debido do mati do madu di, miya mawe bibi, miya kwe mawe bibi. Meda gaya ga meda wazi ga meda mano ga na nividoro nitanya bado di miya swabhaya. Miya maule, meda gaya ga wazi ga na nija bade. Miya gwe malebe, meda gaya ga wazi ga mano ga na nividoro nitanya bade. Meda gaya ga suraga. Dabaya wuya wisa gu dabaga juza bido saunye loka benida manji manju. Jido ngedo makweja bhenne imadi dhumaru dhavaya uya visaku dhavaga saunye bindi dhaha medda kayakam. Dhavane dhava chichi kenge piyosu sesa nalumadaya boya saka lukdakama madhumnum bhenne. Dayane leyo jido sakadiku piyosu dilatamari pinyakunuku chichu bido nini jaraka medda vasikam. Hola. Eh, dahaya adeng abjeng makaundari ni gu mabio cawe ne. Kaundari di lah damari binya priya di guru. Tadana adara saunya cah di gu mabio su ciju ni jajem bim. Meda wazigam. Hobra. Say nalung ala shuim bim biro. Chicken do melung ne ji biro ni jame. Tule ya yen dahana dahwa wam bim ni jare suraga meda manogam. Hobra. Obama ada ada geraga biode, si nuru dah mati ga, salai de suba zode. Oh, tapi lo maya, tapi kali, tangi di de ni bi, si tu biro bi bobo cinca bi. Si nuru dah ga salai ye le, si engki mila do, si nanti ya do ga, tapi lo bobo me, tapi lo bobo me so, alu aje ubi lo nak kara, tapi kali bobo leca, di lo de. Cenuru daga, ah, tapi doa tapi tangi dia, tapi bobo cinca, oh, dengan ni kalau solo, jelo, tapi doa ada cobi melulu sih busoye, ah, tapi doa le dengan ni solo ni dah macam ada jaga cawi, tapi doa dengan cobi yang gurau cobi bawa, di lomau bule, hala, aham badama, ngah ayeng sobi doa, kau kira cahda, dunia kira, adun ni bobo dia kira, uang biar tapi doa saunya balai cahre, eda, meda. Kayakam. Nau kalau saya debi dua sahaja bila saya debi dua sahaja bila malu suraga, meda wazigan. Eri kayakan ya wazigan di seitema meda silu dua lara meda manoga, cibida. Abu la. Eh, dapat aku raga ni makamu soye. Ani ne mati ne baru ga ibu ijang wa cajen kalau mu ani masa yo bido laja barek. Meda gaya ga meda wazi ga meda mano ga ngoda ba ne da ba. Mye mao ma lebe pisi ja ba re, mye kwe ma le pisi ja ba re. Mye mao do chipwe zaka biyo ja, biyo mye kwe ja ma makaundarim biyo ja, dilu le mao ba bu de. Mye kwe ma le meda wazi ga ne chikin wako ba biyo so biyo ni ja ba re. Shinuru dhamade ji sunga ta jware yao, daka de yao eite ku na ni suja ba so tambiro sumpong be. Tapi dah songkan, mana dah si nuru dah, purane ni re, ti mila tu, nanti ya tuha, ni cendro kau ni lah. Oh, dolai cha, wini Lisa belu ni jare, di lana belu biasa na muzia, kemari biasa belu biasa na muzia barre.
Pariyana Padibhava Bhello Jijanjugu Adhuda Mujabhare Lu Ayyate Gaudhade Biyo Bido Biyala Era Kweyama Biyore Mitta Vaziga Mola Ayyate Kweyajara Benedu Kurone Nire Kurone Hoyela Adhi Mula Bahu Bende Jane Dilu Loko Era Gara Kweyama Mitta Vaziga Matane No? Nyane Jin Sobido Mali Kura Dikto Rave Kuralu Bogun and Yada, the video of one daita, Yamaujara Hotalu, Waya Jarama, Diguro de Hamajabu Soyele. Awe Zewa Rahosa, Maninu Pubobia. Awe Zewa, Miamma Malaga, Rahosa, Miakwe Malaga, Miamma, Miakwe Nadanama. Meda Gayagama, Meda Gayagama, like Bizu, but it and Jizzy Bado de Bea. Meta was the gum will ever be to party and kiss the abado, the via meta monogam and meta monogam no will ever. Is the body dum and kiss the abado, the paya. Anuru damade, dumyaga swang and joani, gimila and the yadoga swang and pian yak laja, nuru damadiji, no jani de luzuja vaso. Edo ya no no yidini song and pian yak maladi, no jani de bamya pinito. Elangulama. Tayatri Sandi Namia doing Nili Yodala, Luzo Duzo Renamia doing Nili Yodala, do ya no ye be Andre Malupa, the Chanava, the Jong Yaman Yabido, Janya Mamane Yavlava Zilu, Yamani Mada, Lo Bido, Ayubu Nijada, Kweyama Meda, Wazigane Meda Manoga, Hola. I don't know ye Yamala, they will like ya Zuka, Dor, Dore down a Chong Yiriga, San Yong Yiriga, Yijalu, down Jan Yiri Namia Milumia. Lambe Duga Pinizra Laya also good or send like water valley. Meda Kayagan Chichi King in the Lejara Dehanja, Josia along Gombo, no? Adilum Yemo Yegwe, Natana, the low. Payadavido do the Meda Kayagan was the Amanogan and a baby son of Jim Lombido Nikan Yabado di Paya Anuruda Matri Shabjaji Hobala. Now the Gavani Bonajido Mudomia Zavia, my young Davido, Pani Bonajido Mudomia Zavia, Mason Vido, even to see Dobri with the Vazi, Jansi, all the Bibi, Nivarodi. Bello Nazi, my Jansi Vido, Nidres, or your Bani Bonajido Mudomia Zavia, Ahanavidodi, Bani Bonajido Mudomia Zavia, Mason Davido, say down, say go. Niki, Pitawa, chat, how you. Say down, say go one sanda, alo sanda, mamma, they go naked be to a chata be with. Ime than you are, I have the man, and I eat a bit on it, I do need that, but they do me a do eat than and say that, what did I say, alo de thalin. What they young chin zone be on it, and yabam, ho, nuna, young nuna, all that do, all gong leaves, whatever. Mimi, I say, alo sanda, they go, I go no short chata be to. I do name Matido, a low Santa, I think that I like Bido Nia and Gongli Zwalo. Janzi, Sinza Bilayam, Bani Bonoji, Longolomia Zavi, and Bido the Mesha say down the Bido, ye say Santa Devo. Niki Bido, a go long chata, shorta, Santa Bido. Imi the Yewa, I have the man and I eat a Bido, I do need that, Madina Bantu, Idalin, Sita, what they not say, a lower time where. What dami jindo hindiya bado di paya? Idi bi ido leve adama nuru doji nuru damati dunya di bhagwana bhuno chopa adenge paya shinga. Idan wazana iso ke de dagago. Awaz ashwin nero jya ahunle yao dhan shali do dari. Davido, yes, he take a chip on it, a loose sander. Manamia, I go long, sure chat, tabido. I do name Matina Bado, ye a loose sander, I then the video like Bido, Nevada, Paya. Eddie, a cheha, get so much. Digane, Boyo, Breda, G, then Yayama, the Zonagune, Sanchen, Sura, Babita. Go, a loo, Majalu. Babilo. Sajin, we wrote up hit God, Suraha, a lumajalu bo. Go a lugale veroja. Malay, Loba, she needed me a lugale veroja. Now the new Jolaya, Loba, she needed me a lugale. Mapi, who the overlap?
loba si ni li de mia, eri loba ya alu gu pi lu vero ma ma pi. Alu vero pi dong su ro loba gong de ni alu pi de. Alu sana pi xe ni loba gong ong da. Hong la? Alu pi xe ni? Loba gong de ni di? Alu pi ba bi. Loba ma gong de di mia, alu ma pi be ne di ya ma. Hong la? အဲ့ဒါကြောင့်ဘုအလိုဆန္ဒတွေကိုအကုန်လျှော့ချထားပြီးတော့ဟောအမြသူငါအမြအချဘုဂိုလ်ရဲ့အလိုတိုင်းလိုက်နေလိုက်ရင်အဲ့ဒီနေရာအကုန်တက်ရှင်တို့ဒါကရှောက်တာတပည့်တော်သည်တပည့်တော်ရဲ့စိတ်အလိုကိုချထားပြီးတော့ကိမိလာရဲ့အလိုတိုင်းနေပါတယ်ဗျာရှင်နန္ဒီယာရဲ့အလိုတိုင်းနေပါတယ်ဗျာရှင်နန္ဒီယာအလိုတိုင်းလိုက်နေရှင်နန္ဒီယာနဲ့တက်တာ ရှင်ကိမီလာအလိုဆန္ဒအတိုင်းလိုက်နေရင်ရှင်ကိမီလာနဲ့တဲ့တော့လားကိုယ်အလိုတိုင်းနေမယ်ဆိုရင်ရှင်နန္ဒီယာကကိုယ်အလိုလိုက်မှာရှင်ကိမီလာကကိုယ်အလိုလိုက်မှာဒီလိုမဟုတ်လားကိုယ်အလိုတိုင်းသာနေမယ်ဆိုရင်ရှင်နန္ဒီယာရှင်ကိမီလာတို့ကရှင်တို့တို့တို့ကြအလိုကိုမလိုက်ရင်အဲ့ဒီနေရာကွဲကြပါရှင်တို့တို့တို့ကရှောက်လိုက်ပုံတဲကောင်းတယ်တပည့်တော်ရဲ့အလိုတွေကိုအကုန်လျှော့ပတ်လိုက်တယ်ရှင
jidila. Ta mevi rata go abiyo wa khansa bido de jara hiri toba. Mya sobya ka era jong di do re twa ra. No? Di lo shin nu ru da ye shau tha che pi song twa ra ka pan ni bon no ji do ho mya sobya. Nana hi khono bandikaya. No debi do du di wa no amanga debi do du i.Kaya ko kaya ri garo nana dachadi dachadi dekuzi dekuzi bawe nana ikono bane kaya ri doro ko kaya ri ga dachadi dachadi dekuzi dekuzi pini bare ko garo tongo mola ikansa bana menye seitan bane bono jiro kudo mienzo bia seitan bana seikaro ikan menye dezeite lu bawe bia.ကိုယ်ကာယကတော့တကူစီတကူစီတခြားစီတပါးစီလို့၃ပါးဖြစ်နေတယ်။ကိုယ်ကာယက၃ခုမှန်ပါဗျာ။စိတ်ကြတော့ဧကံသဘာနာမင်းကြီးစိတ်တန်းတစိတ်သေးပါပဲ။ကိုယ်၃ခုစိတ်ကစိတ်ကြပါဗျာ။ဩအဲ့ဒါကြောင့်တာမဲကြီးနို့နဲ့ရေရောသလိုကိုယ်ကိုယ်တော်၃ပါးရဲ့စိတ်ကြီးရောမနေဘူးလား။ရောနေပါဗျာ။ဧကံသဘာနာမင်းကြီးစိတ်တန်းစိတ်သားကနို့ထဲမှာရေရေထဲမှာနို့ရောသလိုရောတော့ပြီးတော့နေတော့ကြောင့်လုံးကိုဖြစ်ပြီမဲ့တစိမ့်သေးဖြစ်ပါတော့သည်ဘုရားမနိဘုံတော်ကြီးတော်မူသောမြတ်စွာဘုရားမယံတိတော်တို့သည်ဧဝံဤသောသမကညီညွတ်ကြကုန်သည်ဖြစ်၍သုံးကိုတစိမ့်နော်သမကညီညွတ်ကြကုန်သည်ဖြစ်၍သံမောဓမာနာတယောက်နဲ့တယောက်ဝမ်းမြောက်နေကြကုန်သည်ဖြစ်၍အဝိဝရမာနာစကားများခြင်းအလင်းမရှိကြကုန်ပဲခီရောရိကိဘုဒ္ဓနုနဲ့ရောသလိုရောနောပြီးတော့နေကြကုန်သည်ဖြစ်၍အင်းညာမညာချင်းချင်းပြည့်ရဆက်ကူဤချစ်ခင်သောမျက်လုံးအစုံတို့ဖြင့်တပ္ပတနာကြည့်ရှုရကုန်လျက်ဝိဟရမယခုရှောင်းထားခဲ့သည့်အတိုင်းတပည့်တော်များနေတင်ကြပါကုန်သည်ဘုရားဤတိသောယသမနုရုဒ္ဓရှင်နုရုဒ္ဓမတေသူမြတ်သည့်ဘဂဝန္တံဘုံတော်၆ဆုံးတကောကုန်နေပြည့်စုံတော်မူသောသဗ္ဗေညုမြတ်စွာဘုရားသောဧတဝဇဏံဤဆိုခဲ့သည့်တမ္မဂိကထာကိုအဝေါစကောင်းစွာမသိလျှောက်ထားလိုက်ပါပြီးတော့သတိအရှင်နုရုဒ္ဓမထေရလျှောက်ထားခြင်းတမဂိကတာပြည့်စုံသွားတော့ဘုရားရှင်ကိုယ်တော်မြတ်ကအရှင်ဏ္ဍိယကိုမေးပြန်တဲ့จิตန္တိယလျှောက်ဆမ်းပါဦးဘယ်လိုများလျှောက်အောင်မလဲအရှင်ဏ္ဍိယမတေကိုဘုရားရှင်ကိုယ်တော်မြတ်လျှောက်ခိုင်းတော့အရှင်ဏ္ဍိယကတော့ဘယ်လိုလျှောက်ပါလဲရှင်ဏ္ဍိယကဘယ်လိုလျှောက်အရှင်နုရုဒ္ဓလျှောက်တဲ့အတိုင်းလျှောက်မှာပေါ့မှန်ပါဘူးအရှင်ကိမိလမတေကြီးလျှောက်ပါအောင်ဆိုတော့ရှင်ကိမိလမတေကြီးကဘယ်လိုလျှောက်ဩဂျန်လူတွေထုံနည်း၎င်းပေါ့မှန်ပါဘူးတရားကနှစ်ပိုက်ကြော်ချတာတော့မြန်သွားရှင်ဏ္ဍိယလျှောက်လဲဒီတိုင်းမြင်ရှင်ကိမိလရလျှောက်ကိမိလလျှောက်တော့လဲပဲအော်ဒီတိုင်းပဲဆိုတော့ခေါင်းကြီးတို့တရားကအဲ့ဒီမှာနှစ်ပိုက်အဲ့ဒါကြောချသွားတာမှန်ပါဗျာဒါတွေထယုံနေခုနတည်းကကိုမြန်လာမှာပဲမဟုတ်လားမှန်ပါဗျာအာယသမသာနန္ဒီယောရှင်နန္ဒီယမတေသူမြတ်သေးလေကောအာယသမသာကိမီလောရှင်ကိမီလာမတေသူမြတ်သေးလေကောအေဝံတတ္တ
ထိုအရှင်တို့ဓမ္မတေသူမြတ်ရှောက်ထားသည်နေမချာဓမ္မအလားတူပဲအဘဝန္တံဘုံတော်ရှောက်သောတကောကုန်၏ပြည့်စုံတော်မူသောသဗ္ဗညုမြတ်စွာဘုရားကအဝဆုံးရွှေနေတော်ကြံအောင်လျှောက်ထားတော်မူကြလေကောင်းသတည်း သုံးပါး ရှောက်ထားကြတဲ့ သံမဂ္ဂိကထာ ဟုတ်ပါလား သုံးပါးရဲ့ ရှောက်ထားကြတဲ့ သံမဂ္ဂိကထာရဲ့ နောင်နာမှာ ဘုံတော် 6 ပါး သခင် ဘုရားရှင် ကိုရောမြတ်က သာဓုသာဓု အနုရုဒ္ဓာ ဒီမှာ သာဓု ခေါ် ခြေပိုင် ဆွမ်းပေါ်တာ သာဓု မခေါ် ကျောင်းနေ ဘလောက် ကောင်း သာဓု မခေါ် ဟုတ်လား ကျမ်းမာရေး ဘလောက် ကောင်း သာဓု မခေါ် ဘယ် တသံသရာ လုံးမှာ အဲ့ဒါတွေ 3 ဆောင် ခံစားရတာ ဤနေပြီ ငတ်တဲ့ ဘဝ လည်း မနေခဲ့ပါ တဲဆုံးနဲ့နေခဲ့ရတယ်လက်မရည်နိုင်ဘူးသိပ္ပံရည်အိတ်ခဲ့ရတယ်လက်ဘဝပေါင်းမနေပါဘူးအဲ့ဒါတွေသာဓုခေါ်မနေဘူးယခုသာဓုခေါ်လိုက်တာတံမက်ကြီးဟုတ်လားသုခာတဲ့အဲ့ဒါကိုခံစားပြီးတော့ခြံကျင်းသာသာမတီးတို့နေနေတာမြတ်စွာဘုရားအာရတော်မူလုံးလုံးအနုရုဒ္ဓခြေသအနုရုဒ္ဓသာဓုသာဓုကောင်းပါပြီဆိုတော့ကောင်းပြီဆိုတော့ ဒီမိလာခြေသကိမိလာသာဓုသာဓုကောင်းပါပြီဆိုတော့ကောင်းပြီဆိုတော့ရေလို့အကမ္မဘုံတော်ချောင်းဆုံးတကောကုန်နေပြည့်စုံတော်မူသောသဗ္ဗေညုမြတ်စွာဘုရားသည်တေသံတိန်းန်းထေရနာတို့သုံးပါးသောမတေတို့ရဲ့တံမဲ့ကီသူကတံမဲ့ကီသူကကိုအနုဘဝမာနအစဉ်ခံစားပြီးနေကြသည်ကိုအဘာနုမောတိကောင်းစွာမသိဝမ်းမြောက်တော်မူခဲ့ပါပြီသတည်း သမဂိကထာနဲ့ပတ်သက်လို့မတေသူမြသုံးပါးတို့ရဲ့ရှောက်ထားခြင်းဘုရားရှင်ကိုရောမြတ်ရဲ့ကောင်းကြီးနှုမော်သာဓုခေါ်တော်မူဘောဘုန်းကြီးတို့ပရိသတ်ပြီးပြီးဆုံးသွားပြီအပမာဒဝိဟာရီမမေ့မလျော့နေတော်မူတဲ့အတွက်ကြောင့်ဝိဝေကသုခရတယ်ဝိဝေကဒုက္ခနဲ့နေနေကြတယ်ဆိုတဲ့အပိုင်းများမနေ့ပြင်ကညကြမှာဆက်ကြရအောင်နော် အဲသုတ်တန်ကြီးရဲ့၃ပုံ၃ပုံတော့ပြီးသွားပါ။ကြာနဲ့၂ပုံမနဲ့ပြင်ကကြတော့မှဘုရားတို့ပရိသတ်ရဲ့ဤကုန်ချုပ်ကြရအောင်။ဒီကနေ့ညဒီမှာပဲနား။သင်္စီတံမေမဟာပုံညံဓမ္မဒေသကသင်္ကြီးတံ။ဒေနသာဝေသုခာယံတုဇနာအိဋ္ဌသမေကိနော။မေမယဒေသကဖြစ်သောတရားဟောဆရာငါသည်ဓမ္မဒေသကသင်္ကြီးတံ။ ကိုရင်ဘောက်ကအဆောင်လေဒီတိုင်းနေမသွားတဲ့ဦးနော်ဘုရားနဲ့ရှင်နုရုဒ္ဓတို့လည်းပဲသစ်ပင်ကြီးထိုင်တော့မယ်မထသေးဘူးမလားမှန်ပါဗျာဘုရားနဲ့ရှင်နုရုဒ္ဓမထသေးဘူးတို့ပိသကထားတော်မလို့လောက်ပြီဟောဒီမှာသင်္စီတံမီပြီးတော်မူသေးဘူးရုပ်ရုပ်တဲ့လောက်ကုန်ဘုရားထားမလားထားပါဗျာအနုရုဒ္ဓတို့ကြီးမီလာတို့နန္ဒီယတို့ကထားကြပါလားထားပါဗျာထားသေးဘူးဟောဒီကဗရဇနနာသာကြီးကထားပါဗျာအဲထားတာဘယ်သူလ
ဒီနေ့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 ဒ
prida pondo dili. Yama bonya jidama tawana deyana jaya de bawana bonya gari yaguto dugo. Bezi dangao dwa madre sibu miga babebi. Ena todo sibu damadana dama tawana bawana maya bonya gari yaguto duja. Babe luaya yana bia bia. Yama majwenga be ozo along zongonga. Sana deyana paritan in the guatadawa huna lubiama bonya zwado di. Eta, the Mingino, Nimido, Lola, don't the other. Call your chanda, Eta, to get the Mingala Bondo, and be so yak on the period. Luga Yandu, Yenigasa, Nibang Yavi, Bawa Dang up. Say, Shila, Janyam, Mama, Chanyam, Dada, Shiro, Muja, Bazi, Gongari.